ทีนี้เสียมาปลาตัวยาวไปแล้วกูตาไปยามมิวเน่ก็แล้วกับแผ่นเพชรมิวเน่เลยก็ไอ้เนี่ยเองก็ตัวยาวไปแล้วกุนีกูตาไปยามมาဖြစ်တယ်ပေါ့เนาะဒီအိမ်ရမိသားစုဝင်တွေကเสียมาปลาကိုသူတို့အိမ်ကိုမဖိတ်ခေါ်ခင်มาပေါ့เนาะဒီထိုင်းနိုင်ငံကသတင်း channel တခုရှိတယ်ဟဲရင်ကြားဆိုတဲ့သတင်း channel ကဆိုလို့ရှိရင်အပတ်စဉ်တိုင်းပေါ့เนาะမော်ပလာနဲ့ဒီပလာရောဂါနဲ့ပတ်သက်တဲ့ကိစ္စတွေတိုင်းမင်းဆွေးနွေးဖို့အတွက်အစီအစဉ်လေးတခုသလိုလောက်လာတာရှိတယ်ပေါ့เนาะအဲ့ဒီအစီအစဉ်မှာလာရောက်ပြီးတော့ကိုမှာပေါ့เนาะဒီပြောဂါနဲ့ပတ်သက်တဲ့ကိစ္စတွေကခဲရေရင်ဆိုင်နေရတယ်ဆိုလို့ရှိရင်အဲ့ဒီအစီအစဉ်မှာမော်ပလာနဲ့လာရောက်တွေ့ဆုံပြီးတော့ဗောနော်တိုင်ပင်ဆွေးနွေးပြီးတော့လောက်ကန်ဆောင်ရွက်လို့ရတယ်ဗောနော်ဒီအစီအစဉ်မှာတည်းတစ်ခါလဲမော်ပလာရှိလာရောက်တဲ့သူကိုမော်ပလာကထုတ်ပေးလို့ရတာလို့တစ်ခါလဲကုသပေးလို့ရလို့ရှိရင်အဲ့ဒီအစီအစဉ်မှာပဲတစ်ခါလဲလောက်ကန်ဆောင်ရွက်ပေးလိုက်တယ်ဗောနော်ဒီအစီအစဉ်မှာတစ်ခါလဲကုသလို့မရဘူးအိမ်ကိုကိုတိုင်ကိုကြသွားပြီးမှအကူကြီးဆောင်ရွက်ပေးလို့မှဖြစ်မယ်ဆိုလို့ရှိရင်လဲမော်ပလာကသူ့လိုရချင်းပေးပြီးတော့နောက်ရက်ဆိုလို့ရှိရင်အဲ့ဒီအိမ်ကိုသူ့ကိုတိုင်သွားရောက်ပြီးတော့တရှိပြီးတော့လောက်ကန်ဆောင်ရွက်ပေးတယ်ဗောနော်အဲဒီနေ့ဒီဖြစ်စဉ်မှာဆိုရင်လဲဗောနော်ဒီသတင်း channel တခုဖြစ်တဲ့ Adikari Cha ဆိုတဲ့သတင်း channel ကိုဒါလာရောက်ပြီးတော့ mobile နဲ့လာတွေ့ဆုံတာပေါ့နော်အခုမြင်တွေ့နေရတယ်မိသားစုဝင်နေရဆိုလို့ရှိရင်အခုမြင်တွေ့နေရတဲ့မိကလေးရဲ့ပြောပြချက်အရာကတော့ပေါ့နော်သူတို့အိမ်မှာလည်းအခက်ခဲတွေမျိုးစုံတွေကိုရင်ဆိုင်နေရတယ်ပေါ့နော်သူတို့အဖေရောသူရောကားတဲ့ဒါတရရဲ့တစ်စီတွေရဲ့ပုကတ်မှုကိုခံနေရတယ်တဲ့သူတို့အဖေအားပို့ဆိုးတယ်ပေါ့နော်တရရဲ့တစ်စီပုကတ်တာကိုခံရလာဆိုလို့ရှိရင်အဖေအားတဲ့ပုကတ်လာပြီဆိုလို့ရှိရင်ပေါ့နော်ခနာကိုကနေပြီးတော့လေတဲ့သွေးတွေထွက်လာတယ်တဲ့ဘေးကဘယ်လိုထွက်လာမှမသိဘူးပေါ့နော်အဲ့ဒီဒဏ်ရာတန်းချက်လည်းမရှိပဲနဲ့နော်ခန္ဓာကိုယ်မှာသွေးတွေပင်နေတာမျိုးတွေကိုတဲ့ဝင်ပုကတ်တဲ့အခါတိုင်းတွေးရတယ်ပေါ့နော်နောက်တစ်ချက်သူဆန်တာကဝင်မပုကတ်ခင်တရနေ့ရဲ့အလိုမှာဆိုလို့ရှိရင်အိမ်ထဲမှာပေါ့နော်လူသေးကောင်အပုပ်နဲ့နေကိုသူတို့အဖေကအနံ့ရတယ်ပေါ့နော်အဲ့လိုမျိုးအနံ့ရပြီးမကြဘူးအဲ့တော့ပုကတ်မှုတွေဖြစ်တာပဲတဲ့အခုနောက်ပိုင်းဆိုလို့ရှိရင်ပေါ့နော်ပုကတ်မှုကသူ့အဖေရောသူ့ရောညစလုံးပုကတ်မှုတွေအဲခန်းစားနေရတယ်ပေါ့နော်ပြီးတော့လူသေးကောင်ပုံနဲ့နေနန္တာကပထမတော့အဖေတယောက်ပဲအနံ့ရတယ်ပေါ့နော်အခုဆိုလို့ရှိရင်မိသားစုဝင်တွေအားလုံးလို့တဲ့ညနေပိုင်းရောက်ပြီဆိုလို့ရှိရင်ပေါ့နော်ဒီလူသေးကောင်ပုံနဲ့ပေါ့နော်ရတယ်ဆိုပြီးတော့လည်းပြောပြနေတာပေါ့နော်အဲဒီကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာမဘလာကိုလာကူညီခိုင်းတာပေါ့နော်မော်ဘလာနဲ့ဒီအစီအစဉ်မှာတွေ့ဆုံတဲ့အခါမှာတော့မော်ဘလာကပြောတာပေါ့နော်ဒီနေရာမှာတခါလဲတော့တဲ့လောက်ကန်ဆောင်ရွက်ပေးလို့မရဘူးပေါ့နော်အိမ်ကိုသူကိုယ်တိုင်လာရောက်ပြီးတော့ကိုကြီးဆောင်ရွက်ပေးမယ်လို့မော်ဘလာကအဲ့လိုမျိုးကတိပေးလိုက်တယ်ပေါ့နော်အဲသူပေးတဲ့ကတိအတိုင်းတပတ်လောက်ကြာတဲ့အခါကျတော့အဲ့ဒီမိကလေးအိမ်ကိုသူကိုယ်တိုင်သွားရောက်ပြီးတော့ပေါ့နော်အရှင်တွေကိုသွားကြည့်ပြီးတော့လောက်ကန်ဆောင်ရွက်ပေးတယ်ပေါ့နော်ဘေးရာတွေကမှတက်စင်ဒီမိသားစုဝင်တွေကိုကူကတ်မှုတွေဖြစ်နေတယ်လဲဆိုတာကိုသူရှာဖွေပေးဖို့အတွက်သူဒီအိမ်ကိုရောက်လာပြီပေါ့နော်အိမ်ရဲ့ခြံဝန်းထဲကိုဝင်ဝင်ချင်းမှာပဲမော်ဘလာအနေမဒီထိုင်မသားတွေဖြစ်လာတယ်ပေါ့နော်အခုလိုမျိုးတွေဖြစ်ပြီဆိုလို့ရှိရင်တော့ဒါဒီအိမ်ခြံဝင်းထဲမှာရောဒီမိသားစုဝင်နေမှာရောပေါ့နော်ပရာလောကဝိညာဉ်သားတွေအဲနောက်ဆက်နေပြီးရှိနေပြီဆိုတဲ့လက္ခဏာကိုဒါပြတာပေါ့နော်အချက်ပေးတာပါပေါ့နော်အဲ့ဒါမော်ဘလာကလည်းအဲသူ့ထုံးစံအတိုင်းပဲပေါ့နော်ဒီလိုအိမ်ကိုရောက်ပြီဆိုလို့ရှိရင်သူကအိမ်တွင်အိမ်ပြင်ချမ်းအနှံ့အပြန့်ကိုသူလက်လန်စာပွေးစစ်စေးတယ်ပေါ့နော်ဒီလိုစစ်စေးရတယ်ဆိုတာကလည်းကျွန်တော်ဗီဒီယိုပုတ်တိုင်းမှာပြောတယ်ပေါ့နော်ထိုင်းနေရာကူးကွယ်မှုတွေကလည်းအရန်ကိုမှစမ်းပြရတယ်ဒါကြောင့်မလို့ပဲအစာအယောင်အစီရင်တွေဒဏ်ရာရုပ်တွေကမှတဆင့်အမိသားစုဝင်တွေကိုပုကတ်နောက်ဆက်မှုတွေပြုလဲဆိုတော့သူလိုက်လံစာပွေစစ်ဆေးတာပေါ့နော်အိမ်အပေါ်ထက်တွေတက်တယ်တက်ပြီးတော့သူဖျားចောင်းဆောင်နေတယ်ဟုတ်တယ်လာလိုက်ပြီးတော့စာပွေစစ်ဆေးတယ်ပေါ့နော်တခြားအဆောင်အယောင်တွေကမှတက်စင်မိသားစုဝင်တွေကိုဒုက္ခပေးနေတာလားဆိုတာကိုသိရဖို့အတွက်ပေါ့နော်ဒီဖျားចောင်းဆောင်ကိုသွားတဲ့အခါမှာလည်းမော်ဘလာဘာမှထူးဆန်းမှုတိတ်မတွေ့ရဘူးပေါ့နော်အဲဒါမော်ဘလာကဟိုဒီနတ်စင်နေရာကိုသွားတဲ့အခါမှာအဲတော်တော်လေးကိုမှထိတွေ့ခံစားမှုရရှိလာတယ်ပေါ့နော်နတ်စင်မှာကမကောင်းဆိုးပါးတွေရှိနေတဲ့အနေထားကိုဆိုရမယ်ပေါ့နော်အထိုင်းကနတ်စင်တွေဆိုလို့ရှိရင်အဲထိုင်းမှာနေတဲ့ညီကိုမောင်မိုက်ဆိုတွေ့ပါလိမ့်မယ်ပေါ့နော်ထိုင်းနိုင်ငံဆိုမှာရှိတဲ့ဒီအိမ်တိုင်းလို့တော့အရှိမှာနတ်စင်တွေရှိတယ်အဲ့ဒီနတ်စင်ကတော့ကြောက်ထီးကြောက်မဲ့လို့ခေါ်တယ်ပေါ့နော်သူတို့ရဲ့ချမ်းဆောင်အဖိုးအဖွားတွေဆိုပြီးတော့သူတို့ကဟိုကိုကိုွယ်တကြတာပေါ့နော်အမှန်ကန်တော့ဒီအိမ်မှာရှိတဲ့ဒီနတ်စင်ကလည်းကြောက်ထီးကြောက်မဲ့ဟိုကိုကိုွယ်ထားတဲ့နတ်စင်ပဲဒါပေမဲ့ဒီနတ်စင်မှာကနှာခေါင်းနဲ့မျက်တွေအဖိုးအဖွားတွေရှိမနေပဲနဲ့တရေတစေတွေရှိနေတဲ့အနေထားမှာဆိုရမယ်ပေါ့နော်မော်ဘလာအဲ့ဒီနတ်စင်ကိုလက်နဲ့ကန်လိုက်တဲ့အခါမှာလည်းအော်အန်လာမျိုးတွေဖြစ်လာတယ်ပြီးတော့အိမ်ရဲ့ဆောက်လုပ်ထားတဲ့ပုံစံကိုကြည့်လိုက်ရတာလေပေါ့နော်အိမ်ကလေဦးတိုက်လေဦးတိုက်ပုံစံမျိုးဖြစ်နေတယ်ပေါ့နော်လမ်းသုံးစုံတက်တဲ့မြန်မာတွေရဲ့ယူဆမှာလည်းရှိတယ်ပေါ့နော်လမ်းသုံးစုံတက်တဲ့မှာအိမ်မဆောက်ကောင်းလေဦးတိုက်လေဦးတိုက်ကြီးဖြစ်လို့ပေါ့နော်ထိုင်းနေယူဆမှာလည်းအဲ့လိုမျိုးရှိတယ်အဲ့လိုမျိုးလမ်းသုံးစုံတက်တဲ့မှာအိမ်မဆောက်ဘူးတကယ်လို့အိမ်ဆောက်မိတယ်ဆိုလို့ရှိရင်လည်းပေါ့နော်အိမ်ရဲ့မျက်နှာသားကိုလမ်းသုံးစုံနဲ့နည်းနည်းလေးလွှဲပြီးတော့မျက်နှာသားကိုဖွင့်ရမယ်ပေါ့နော်ပြီးတော့တကယ်လို့ကိုဆောက်မိပြီဆိုလို့ရှိရင်လည်းအိမ်အပေါက်ကနားမှာလူကြည့်တဲ့မှန်လေးလေးတက်ထားရမယ်ဆိုပြီးတော့မော်ဘလာလည်းသတိပေးတယ်ပေါ့နော်မြန်မာယူဆတလေးနဲ့တော့တူလားတော့မသိဘူးပေါ့နော်ပြီးတော့အခုဒီမိသားစုဝင်တွေဒုက္ခပေးနေတာကဒီနတ်စင်မှာရှိနေတဲ့မကောင်းဆိုးပါးတွေကမှတစင်တေးအိမ်မှာနေထိုင်နေတဲ့ပေါ့နော်ဒီဦးလေးနဲ့ဦးလေးရဲ့သမီးကိုဝင်ရောက်ပုကတ်နောက်ဆက်မှုတွေလုပ်နေတာပဲဖြစ်တယ်ပေါ့နော်အဲဒီလိုမျိုးဟိုတရက်တစီလာရခြင်းရလဲပေါ့နော်နတ်စင်ကလည်းနတ်သုံးဆောင်ကြီးရဲ့တက်တဲ့ကြီးမှာဆ
าถ้าเนี่ยเอ็งเนี่ยอยากยิ่งพินิจบ่เนาะไอ้ที่ขาจ้าเนาะแล้วต้องส่งมาจ้าเนาะแต่ยังต้องสิ่งเดียววันยาวด่าเรื่อยกูเลยบ่เนาะไอ้เรื่อยกูเรื่อยกูวันไหนเนาะบ่เนาะกูมีตาสูงมีโบ้ตุลกาไอ้ที่นั่นสิมาเนี่ยอยู่บิดอตุลกาไปนี่นะแบบพี่เดี๋ยวไปมาสโลชิมบ่ตุลกาไอ้ที่เอ็งด่าเลยตะกูเราอยู่ว่าไม่อันนี้ทำมาสิ่งเดียวบ่เนาะอันนี้หมอบลาที่นั่นสิมาสิ่งเมื่อสันดาปยาละบ่เนาะอันนี้เว้ยวินบุกามุเดพี่เดินสุดเลยมิกลีโออันนี้นั่นเส้นชิมาเราเส้นบีโอทายไฮไลท์เดพี่รอดีนั่นเส้นเนี่ยอันนี้มิกลีเอ๋ก้าวไปอยู่ดีตัวไลท์เดบ่เนาะอันนี้ตัวบีโอมอบลากันและนั่นเส้นกูบ่เนาะมิกลีเนี่ยที่ไลท์เดมอบลานั่นเส้นกูและเนี่ยที่ไลท์เดชิมาบ่เนาะที่มิกลีเอ๋เราเดียทงราจินามิโอเดพี่ลาเลยสุดเช่นตีจ้าบ่อันนี้นั่นเส้นมามาก้าวสู่วารีชีเดสุดาวูถ้าเช็ดยาละบ่เนาะอันมอบลากันนั่นเส้นกูและเนี่ยที่ไลท์เดชิมามอบลามีเลยบ่เนาะเอากับที่มิกลีเราดีเนี่ยเราดีเนี่ยบรรลุในท่าชีเนี่ยอ่านเลยแบบเราเส้นเนี่ยมีคลีปเปียวลาบเนาะตู้เนี่ยยาเป็ดเราว่าสโลชีเนี่ยปูเชนเชนพิลาเนี่ยเป็ดเป็ดเราสโลชีมารูดอกไม้ยาอู้เนี่ยอารมณ์มีตู้เปียวเลยบ่เนาะอารมณ์เปียวเลยมาบลาตีจ้าบ่เนาะดินนั่นเส้นมาเนี่ยมะข้าวสุวาลีชีเนี่ยมะข้าวสุวาซีอาลากาเลยบ่เนาะนั่นเส้นกูนั่นต้องโน้ตเตะอีมาเลยพินิลูบ่เนาะเองก็เลยนั่นต้องโน้ตเตะมาพินิลูเนี่ยตัวเยอะที่สุดที่วิ่งยาวดันเลยกูลาเลยพินิเนี่ยอ่านแบบมาบลาเลยบ่เนาะวิ่งบุกันมือเลยตีจ้าบ่สิ่งนี้มีพิเศษขาจ้าเราบ่เนาะที่เมกลีพากย์อ๋อที่เมกลีอ๋อพี่ดอนนัสเซงอ๋อบ่เนาะไปอยู่ดีด้วยแดนบีดอบ่เนาะแต่ขาเลยมอบลาตู้เนี่ยสียังการแมดเดนี่เนี่ยบ่เนาะกูเนาะโยกาดีกว่าทุบปีนี่ดามไปพิเศษบ่เนาะมัดแดนเนี่ยแข่งกูเลยแดนตัวอ๋อลูกไก่สาวเยอะปีนี่ดามบ่เนาะตู้เนี่ยสีนี่เนี่ยอารมณ์ลูกไก่สาวเยอะปีตัวเลยขาจ้าเรามอบลากามีตาซูมนี่กูมาเลยบ่เนาะเองเนี่ยเนี่ยมีหน้าตาเต็มมาบ่เนาะลูจิมันเลยดีแต่จะทาปีบ้าเลยเออลุงมีก็เปล่าบ่เนาะพี่รอกูสโลเชตุลกันสาวยาปีกว่าแหละต่อไปอ่ะซาลูบ่เนาะเดี๋ยววินบุกแกมุดีเลยพี่มาหมดดอกกูได้ใส่ตันๆเนี่ยได้อารมณ์นี่ไทยโนยาบีสู้พี่รอมอบลาก็มาจาพี่รอบ่เนาะตุแลตุเองกูตุเปลี่ยนตัวดอกล่ะบ่เนาะโอเคว่ะทีนี้จะรอติดสัตว์ไปเลยซีซั่นนี้ก็เลยปีส่งต่อว่ะครับเนี่ยส่งที่อย่างน้าเซมี่ไอ้ด้วยอารมณ์กูเลยเจซุติดมาเลยครับเนี่ยเราเยี่ยมมากเลยที่หาสื่อเป็นสาธิตกันเนี่ยที่ปลาโลกันเนี่ยปัสสาวะเจ้าหญ้าเลยกูเลยจะรอซาไปพี่รอติดสัตว์ไปตัวบ่าวมาครับเนี่ย